mati Soy malo te ya da mi mati Waru ya lepi Oh, tante mi mati ဂျပန်ငါးထုတ်လုပ်ရေးကုမ္ပဏီ Suzuki Motor Corporation ကိုလွန်ခဲ့တဲ့1909အောက်တိုဘာလကစတင်တည်ထောင်ခဲ့တာဖြစ်ပြီးတော့အခုဆိုရင်ကုမ္ပဏီတက်တန်းဟာ109နှစ်တိုင်ခဲ့ပြီဖြစ်လို့တက်တန်းရဲ့ကားကုမ္ပဏီတစ်ခုဆိုရင်လည်းမမနိုင်ပါဘူး Suzuki Motor Corporation ရဲ့ပင်မရုံစိုက်ရာကတော့ Miyami Ku Hamamatsu မှာဖြစ်ပြီးတော့စတင်တည်ထောင်သူကတော့ Michio Suzuki ပါသူတို့ကုမ္ပဏီကနေပြီးတော့မော်တော်ကားများ4 wheel ရေများမော်တော်ဆိုင်ကယ်များလမ်းဆောင်အသုံးပြုနိုင်တဲ့ယာဉ်တွေအပြင်မော်တော်ဘုတ်အင်ဂျင်များ wheel chain နဲ့အခြားအသေးစားလုပ်ငန်းသုံးအင်ဂျင်တွေကိုလည်းထုတ်လုပ်ပြန်ပြူရောင်းချနေတာပါစက်တင်တီထောင်ကစားကတော့ကားထုတ်လုပ်တာမဟုတ်ပဲရက်ကန်းစက်တွေကိုစက်တင်တီထောင်ပြီးအဝတ်ထည်တွေကိုရက်လုပ်ခဲ့တာပါ1938ရောက်မှသာကားအသေးလေးတွေကိုစက်တင်ထုတ်လုပ်ပြီး automotive industry အတွင်းထဲကိုဝင်ရောက်လာခဲ့တာပါဒါကြောင့်2016ခုနှစ်မှာတော့ Suzuki Motor Corporation ဟာကမ္ဘာပေါ်မှာ12ခုမြောက်အကြီးဆုံးကားထုတ်လုပ်သူဖြစ်လာခဲ့ပါတယ်။ Suzuki မှာဝန်ထမ်းအင်အား4000ခွဲခန့်အပ်ထားပြီးနိုင်ငံ23နိုင်ငံမှာစက်ရုံ35ရုံနဲ့လည်ပတ်လုပ်ကိုင်နေပါတယ်။နောက်ပြီးနိုင်ငံပေါင်း192နိုင်ငံမှာလည်းသူတို့ရဲ့ distributor တွေကိုထားရှိပြီးရောင်းချပေးနေပါတယ်။ကမ္ဘာအနှံ့မော်တော်ကားရောင်းအားအရ Suzuki Motor Corporation ဟာအရောင်းအယားဆုံးစည်ရင်းမှာနံပါတ်10နေရာကရပ်တည်နေသလိုဂျပန်ပြည်တွင်းမှာဆိုရင်တော့နံပါတ်3နေရာကနေရပ်တည်နေနိုင်ပါတယ်။မော်တော်ဆိုင်ကယ်ရောင်းချမှုမှာတော့ Suzuki ဟာပြည်တွင်းအဆင့်1နေရာမှာဦးဆောင်နိုင်ခဲ့ပါတယ်။လက်ရှိပြည်တွင်းမှာဆိုရင်လည်း2013ခုနှစ်ကလေးက SKD Simi Note Down စနေနဲ့တက်ဆင်ထုတ်လုပ်ဖြန့်ဖြူးနေတာဖြစ်ပြီးတော့ Dealer Showroom 50ကိုဖွင့်လှစ်ထားရှိက Suzuki Swift, Suzuki Sierra, Suzuki Artiga နဲ့ Suzuki Carry Truck စတဲ့ကားမျိုးစားတွေကိုရောင်းချပေးနေပါတယ်။ကားတွေရောင်းချမှုမှာလက်ရှိပြည်တွင်းဈေးကွက်ကို Suzuki ကဦးဆောင်နေရဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်စည်းရင်အရမြန်မာနိုင်ငံကားအသစ်ဈေးကွက်ရဲ့ market share 60%ကိုပိုင်ဆိုင်ထားပါတယ်။